Hello BB Family မိသားစုတွေအားလုံးပဲမင်္ဂလာနက်နက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ22ရက်နေ့မနက်ခင်းကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ KNU KNPP နဲ့ CNF အပါအဝင်တိုင်းရင်းသားတော်လှန်ရေးအဖွဲ့၉ဘွဲကစက်တင်ဘာလ19ရက်နေ့မှာသတင်းထုတ်ပြန်ပါတယ်ဒီသခုလုံးကတော့မိုးရေချင်း14လမ်းမလောက်ကြီးရရှိနိုင်တဲ့တကြောင်မလို့မုတ်တမပင်လယ်ခွေမှာနေထိုင်တဲ့ဘကိုတိုင်ကျင်းပြည်နယ်မွန်ပြည်နယ်ကလူတွေအကုန်လုံးနေနိုင်ဒေသကလူတွေအကုန်လုံးတောင်ပေါ်ရွှေ့ထားကြပါမြင်းနဲ့ဆိုတော့ဟိုးသူးအကူလေးမရှိတက်ကလေးမရှိကဲဒီပစ္စည်းဘာမှမရှိတဲ့ဒေသတွေဆိုတော့ကျွန်တော်တို့ရရဒီကားဘုတ်ချွတ်တွေကိုလီထိုးပြီးတော့ခေါင်ဖွဲ့ဖွင့်ပြီးတော့ဒီဘက်မှာအခုရိတ်ခါရောစားတဲလိုက်မျောပါသွားတော့နေပြန်မရှိတော့တဲ့ပြည်သူတွေအတွက်ကိုတိုင်းသားတွေအတွက်ကိုကျွန်တော်အားဖြင့်မိုးတဲရီနဲ့ဆန်နေပြဖို့လားဒါနှစ်တော့ပြရမှာခေါလူတာတန်းတာအကုန်လုံးအားလုံးနဲ့ပတ်သက်ပြီးတော့မဟုတ်လားမသိတော့သူတို့ကပဲတနာသူလူလိုသူတို့ကပဲဟာလားလူလောကကြီးမှာလူသားဆန်သူလူလိုမာလူလိုညာလူလိုဒါကျွန်တော်တို့တွေ့ရတယ်အဲ့မဲ့တစ်ဖက်မှာကျတော့သူတို့ကဘာလုပ်နေလဲဆိုလို့ရှိရင်လင်းရင်စီကိုတွင်းနေတယ်ပြုံးတဲ့ဆက်ဆံရေးကိုအရခတက်တော် AAC UC ချုပ်ကိုချုပ်ထွန်မြန်နိုင်အနေနဲ့အကောင်းဆုံးလုပ်ကင်နိုင်လိမ့်မယ်လို့ယုံကြည်ကြောင်းဦးစရတော့လုံးဝလုံးဝအဲ့ကောင်တို့အယုံကြည်မရှိဘူးပေါ့နော်ယုံကြည်လည်းမရှိဘူးဟုတ်ပြီသူတို့ဒီနာမည်လာရှုကပြန်ရမှာဒီဘောကပြန်ရမှာကြောင်မဲကပြန်ရမှာဒိန်ကြီးကပြန်ရမှာကုခံပြန်ရမှာအဲ့မရပဲနဲ့သူတို့ကိုယ်ပဲအုတ်ချုပ်ခွေနေပေးလိုက်ရမှာလားဒါမှအဲ့ရက်ွက်ယုံနာကိုတက္ကစီစည်းနဲ့ဟောရောက်ချလာတယ်ပြေပြောတက္ကစီကမောင်းထွက်သွားပြီထွက်သွားပြီလူတော်ကရောက်ချလာတယ်ဒီလည်းပြီးတော့အဲ့တော်ကရောက်လာပြီယုံနေကိုခတ်တိနေဝင်လာတယ်တနထုတ်တိုင်းဖြစ်သွားတယ်ပြီးတော့သူ့အထီးလဲဆိုတော့ခုနရက်ွက်အဲ့ဟိုဟာဘာလဲတရခွန်ရက်ွက်ရဲ့အုတ်ချုပ်ရမှုအာဦးကြည်ထွန်း68နှစ်နောက်တော့ကယာယီမှုဥဆွေမြင့်အောင်60နှစ်အပါဝင်အမ်โอเคကျွန်တော်တို့เนาะအရင်ဆုံးအရေးကြီးတယ်ကျွန်တော်မိုးလေဝသသတင်းလေးကိုရေးသွားကြည့်လိုက်အောင်เนาะဒီတစ်ပတ်အတွင်းခမန်းထားတဲ့မိုးလေဝသသတင်းလေးဖြစ်ပါတယ်เนาะတည့်ရနေ့မှာဆိုလို့ရှိရင်တော့မြမပီအထက်ပိုင်းနေနေတော့เนาะဒါမိုးရွာတယ်လို့ပဲမြမပီအောက်ပိုင်းမှာနေရာစိတ်စိတ်မှနေရာခွတ်တာမိုးရွာရင်လည်းအချို့ဒေသတွေမှာမိုးကြီးနိုင်ပါတယ်လာမယ့်22ရက်နေ့မှာတော့မြောက်ဘက်ကဝင်လာတဲ့လေအေးကြောင့်မလို့ဘင်္ဂလားပင်လယ်ော်ကပို့လိုက်တဲ့ရေငွေ့နဲ့ပေါင်းစပ်ပြီးတော့အေရဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းမွန်ပြည်နယ်သတင်းဓာတ်ရိုက်တိုင်းတို့မှာမိုးရရင်6လမဝန်းကျင်စတင်ရွာသွန်းမြေဆိုတဲ့နေရာဟာရေကြီးနေတဲ့ဗမာပြည်ကိုအင်မတမအန္တရာယ်များပါတယ်23ရက်နေ့မှာဆိုလို့ချင်း22ရက်ကရွာသွန်းနဲ့မိုးအချိန်နဲ့ဆက်လက်ပြီးတော့မိုးပုံမူပြင်းထန်လာကရန်ကုန်တိုင်းမြောက်ဘက်ပဲခူးတိုင်းအေရဝတီတိုင်းရခိုင်ရိုးမတောင်ဘက်ကရင်ပြည်နယ်သင်းနာရီတိုင်းမှာမိုးရေရေ6လမရရှိနိုင်တယ်လို့ပဲအချို့နေရာတွေမှာမိုးရေရေ7လမအထိရရှိနိုင်ပါအထူးသဖြင့်ကျွန်တော်တို့သတိထားမယ့်နေ့ကတော့24ရက်နေ့24ရက်နေ့ဖြစ်ပါတယ်အဲ့ဒီအင်္ဂါနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမကွေးနဲ့ထက်ဖက်ဒေသမှာဆိုရင်မိုးရေချိန်6လမအထိကြွားသွန်းနိုင်တယ်လို့ပဲအေအော်ဒီတိုင်းတစ်ခုလုံးရန်ကုန်တိုင်းတစ်ခုလုံးပဲခူးတိုင်းတစ်ခုလုံးကရင်ပြည်နယ်တစ်ခုလုံးတနင်္လာရီမြောက်ဖက်မှာမိုးရေချိန်6လမအထိရရှိနိုင်ပြီးတော့မုတ်တမပင်လယ်ခွေ့ရဲ့ဒေသတစ်ခုလုံးကတော့မိုးရေချိန်14လမလောက်ရှိရရှိနိုင်တဲ့တကြောင်မလို့မုတ်တမပင်လယ်ခွေ့မှာနေထိုင်တဲ့ဘကိုတိုင်၊ကရင်ပြည်နယ်၊မွန်ပြည်နယ်ကလူတွေအကုန်လုံးနေနိုင်ဒေသကလူတွေအကုန်လုံးတောင်ပေါ်ရွှေ့ထားကြပါမြင့်တဲ့နေရာ24ရက်နေ့နော်ကြားပါလို့ကျွန်တော်တို့အထူးသတိပေးလိုက်ပါလာမယ့်25ရက်နေ့မှာတော့ဗမာပြည်ရဲ့မိုးရွာနိုင်တဲ့အနေအထားကစလွယ်ကုတ်အောက်ဖက်ရခိုင်ပြည်နယ်အေအော်ရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းမှာဆက်လက်ပြီးတော့မိုးရေချိန်6လမရရှိနိုင်တဲ့နေရာရှိပါတယ်။လာမယ့်26ရက်နေ့မှာဆိုရင်တော့အနည်းငယ်မိုးပြန်ပြီးတော့ပါသွားနိုင်တယ်ဆိုရင်ပဲနည်းနည်းနဲ့ကျဲကျဲရှိပါ။အဲ့တော့ဒီကနေ့ကျွန်တော်တို့ကနဦးခမန်းကျဲရဲ့9ရက်ခမန်းကျဲကိုကြည့်မယ်ဆိုရင်မြမပြည်မှာဘလောက်မိုးရနိုင်လဲဆိုလို့ရှိရင်အဝါရောင်နေ့အကုန်လုံးဟာမိုးရေချိန်6ရက်အတွင်းမှာမိုးရေချိန်6လမရရှိပါတယ်။ထ
ထူးခြားချက်က6ရက်အတွင်းမှာရွာလာမုတ်ဖဲနဲ့နေရာကွက်ပြီးတော့မိုးကြီးနိုင်တဲ့အနေအထားရှိသလိုပဲ AOD တိုင်းရန်ကုန်တိုင်းပဲခူးတိုင်းကရင်ပြည်နယ်တို့မှာဆိုလို့ရှိရင်တော့မိုးရစဉ်14လက်မကနေပြီးတော့18လက်မအထိရနိုင်တဲ့အနေအထားဟာအင်မတန်မှအနေများနေတယ်လို့ပြောချင်ပါတယ်ဒီကနေ့ကျွန်တော်တို့9ရက်စာ first warning လို့ခေါ်တဲ့ပထမဦးစွာသတိပေးချက်ဒီစဉ်ကို issue ကြတဲ့ miss တွေကိုကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဒါတော့เนาะဒီနေ့အတွက်ရေဒီတစ်ပတ်အတွင်းမလို့သာခြေလေး disturb ပြီးသွားဖြစ်ပါတယ်เนาะ။အဲ24ရက်နေ့လောက်ကြာရင်တော့ခြေလေးဆိုးပဲခြေလေးမှာရှိပါတယ်เนาะမိုးရွာတာ။ဟုတ်ကဲ့နောက်တစ်သတင်းတစ်ပုဒ်ကတော့เนาะဒီကီနီပီနယ်မှာဗိုလ်ကြီးနေမျိုးစင်ရေပေါ့เนาะ။တရော်နဲ့တရော်စံနေပို့ဖို့တော့ဘာလောက်တိခက်ခက်ပို့ရလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားကြည့်လာအောင်เนาะ။စာနေတင်ဖို့ပေါ့နော်ဟိုဘက်ကောက်ကူဖို့ဖောင်လို့မကြတယ်ပေါ့ဒီနေရာဒီကရက်3နေ့3ရက်ကအကြီးကျယ်ရေနှင်းမြုပ်ခဲ့တဲ့ဒေတာပေါ့အခုကျွန်တော်ရက်နေတဲ့နေရာအထိကိုရေတက်ခဲ့တယ်ဆိုတော့ရေမျက်နှာပြင်အမြင့်ကိုကြည့်တိုင်း15ပြင်နဲ့ပြင်20အထိတက်ခဲ့တယ်တက်ပြီးတော့အင်ဂျီဆိုတော့များမျောပါသွားခဲ့တယ်မျောပါသွားခဲ့တော့ဒီဆစ်ချောင်စခန်းကြီးတွေတချို့ရှိတယ်ပေါ့နော်ဒီနားဝင်းကျင်မှာဆစ်ချောင်စခန်းကြီးတွေကပြည်သူတွေကအခုဆိုရင်တဲလေးနဲ့နေရတဲ့ကြားမှာတဲတွေပါအလုံးပြုတ်ပြက်သွားပြီးတော့သူတို့ကအကြီးကျယ်အခက်ခဲတွေ့နေတယ်ပေါ့ဒီစာရေးတွေ့တော့ကျွန်တော်တို့ဒီပြည်သူလူထုကအတူနဲ့စာရေး50ရဲ့လွတ်ပြင်တဲ့လုံမဲ့ဘိုးကအချက်ကြီးချက်30ကျော်ရဲ့ကျွန်တော်ဒီနေ့အားချင်းလာပို့တယ်ဘယ်သူရသားတွေကလာလက်ခံကြတယ်ဒါပေမဲ့ကျွန်တော်ဒီဖုန်းလေးကိုထူပြီးတော့အောက်ကိုနိုင်နဲ့ချီပြီးတော့ကျွန်တော်ဆင်းရမယ်ပြန်လမ်းလျှောက်လာရင်လည်း4နိုင်လောက်လမ်းလျှောက်တက်လာမယ်ဘာလို့ဒီချောင်းဆန်တက်နိုင်တဲ့အထိကျွန်တော်မစက်တယ်မရှိဘူးလမ်းလျှောက်ပြီးတော့ဒေါ်လာနဲ့ပြန်လာတာအဲ့တော့ဒီပုံစံနဲ့ကျွန်တော်ကစံနေနဲ့တဲဖို့လုပ်နေပါလေဗျာအပြည့်ပြည့်ကူညီဖို့အတွက်ခက်ခဲဘလောက်ကြီးတယ်ပြီးတော့ဒီနေရာကိုလည်းဗီတိကဲတဲ့ကူညီမှရောက်မလာနိုင်ဘူးလောက်အောင်ခက်ခဲခေါင်ခိုက်တယ်ပေါ့ဒါဒုတိယအတုပ်ပဲကျွန်တော်ရောက်တာဖြစ်ပါတယ်ကျွန်တော်စံတင်တဲ့အခါကျမှဘလောက်ခက်ခဲတယ်ဆိုတာလေးပြီးတော့သင်ကြပေးပါကခုနဖောင်ပေါ်စာနေနေတယ်နော်ဘူးဘူးဘကစာချိုင်းတော့ပဲခက်တယ်ဗျာလေညနေဆိုင်ပေါ်နေသွားမှာနေဆိုင်ကရပ်ပြီးသွားမို့ချို့နေပြီးရောပေါင်းနေတော့မှလည်းပါနော်တာယာကျွတ်နေတဲ့ဒီရှာလည်းထားရနော်ဘာပစ္စည်းမှမရှိရှိလေးပစ္စည်းတွေရောက်လို့တူတာကြည့်ရနော်မြရတဲ့ဒီနဲ့လောက်ထားရပါနော်တကယ်အတည်းများပါနော်တော်တော်တဆဒီပေါင်းလေးမောက်သွားရဆိုတော့ဒီဆိုင်ကဆုံးရှုံးမယ်နော်ဒီတိချီချောက်ပြင်စင်ကြပါရဲ့အတွက်နော်ဟာဘောတူချီချက်ပြားဟောလူအနေနဲ့ဖြစ်စင်နေလမ်းရှိရောလမ်းရှိရောဆိုတော့ဘူချူကာကူလေးမရှိတက်ကလေးမရှိကဲသေးပစ္စည်းဘာမှမရှိတဲ့နေသားတွေဆိုတော့ကျွန်တော်တို့ရရဒီကားဘောကျွတ်တွေကိုလီထိုးပြီးတော့ခေါင်ဖွဲ့ဖွင့်ပြီးတော့ဒီဘက်မှာရိတ်ခါရောစားတဲလိုက်မျောပါသွားတော့နေသားမရှိတော့တဲ့ပြည်သူတွေအတွက်ကိုဒိုင်းသားတွေအတွက်ကိုကျွန်တော်အားချင်းမိုးတဲတွေနဲ့စံနေပြပို့တာဒါနှစ်ရောက်တရားပါခေါင်း20 20 20နဲ့သူတို့အောက်ဆုံးနေသွားအောင်ပြီ4နိုင်လောက်လမ်းလျှောက်ပြန်တက်လာရမယ်4နိုင်လောက်ပါမှာအဆိုင်20တော်တော်ခက်ခဲတဲ့ပို့ရတဲ့နေသားပါဘာဟုတ်ဒီထူလိုက်ရောဒီလာမှာဘာမီလာဘုရားကြောင့်မလားကျွန်တော်တော့ဘာဟုတ်တယ်လဲ我就不会玩了。他说就不我就不玩游了，到时候把你那包包给你，我那他偷的了呀，我把电话了。别提那里，你买了，你买了，你买了。走了，你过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 ，你ဆိုတော့အခုဒီဒေသမှာအခုကေသေးကြီးကတော့ကျွန်တော်ထင်တယ်ဒီမုံတိုင်းတုတ်ပြန်ဝင်ဦးမယ်ဆိုတော့ဒီကဒီလက်ထံပတ်ခါပြန်ကြည့်ဦးမှာပါ
်ကျုံးပါပါဒီနေ့အခုဖြတ်မယ်ကျွန်တော်တို့ဒီ training ကိုဖြတ်မယ်ဒီမိုးရွာသားတရင်းညာပြီးတော့ရင်းဆက်ပြီးမှ20ဟုတ်တော့ time ပြီးတော့ဒီနေ့ဖြတ်မယ်ဖြတ်ပြီးတော့ဒီလေပိုင်းဒေသဖြတ်ပြီးခိုင်ယူမှခိုင်အိန္ဒိယဖက်သွားမလို့ကျွန်တော်ရလာဆိုတော့မိုးသက်လေပြင်းကျွန်တော်ရအောင်ပါမိုးသက်လေပြင်းရအောင်ဒီတောင်ကြီးတွေပြင်းထန်စီးအောင်ပါကျမတို့အခုတော့မှပထမတတုတ်ကြောက်စားဝတ်နေနေအဲဂျစ်တဲတွေပါသွားလို့နေစရာမဲ့နေပြည်သူတွေပို့ပြီးအခက်အခဲကြုံမှုရှိပါတယ်ဆိုတော့ကျွန်တော်တို့တနင်္ဂနွေကျေးဇူးပါရနိုင်တဲ့အခုကျွတ်တွေအာလေထိုးကျွတ်တွေနဲ့ပေါ့နော်ခေါက်ခွဲပြီးတော့လုပ်နေရတယ်တကယ်တော့ဒါ fiber lady နဲ့အင်ဂျင်ကောင်းကောင်းပေါ့ power ကောင်းကောင်း25ကောင်းလောက်အင်ဂျင်နဲ့ရုံးတက်နိုင်မှကျွန်တော်တို့အဆုံဆန်သွားနိုင်မှာဖြစ်တယ်ရေစီးကဒီထက်ပုံမြန်လာဖို့ပဲရှိတယ်ဒါတော့တော်တော်များများတယ်ဒီထက်ပုံမြန်လာရေစီးကိုကျွန်တော်အဆုံဆန်သွားနိုင်ဖို့ဆိုတော့အင်ဂျင်နဲ့မရနိုင်ဘူးနော်ဒီပညာအခုညနေကျွန်တော်လုံးမရမှာဖြစ်တယ်ဒီကိစ္စတွေကအမှန်တကယ်ကအာဒါဒီတော်တော်လိုက်နေမြင်ဖြစ်တဲ့သူကြောင့်လေးပါးညာတွေမရှိဘူးမရှိဘူးကျွန်တော်တို့ဒီတိုင်းပဲကျိုးရနေတန်းပြီးတော့ဖောင်လေးနေဟိုအတိပဲကူးနေကြတာဆိုတော့အခုဖြစ်လာတယ်ဖြစ်တော့လေးမရှိတဲ့ကြောင့်ကျွန်တော်တို့ခက်ခဲနေအများကြီးကြုံရပါတယ်တိုးတော့ကျွန်တော်တို့ဒေါ်လိုင်းတစ်ခွေနဲ့အုပ်ချုပ်ရေးဖွဲ့ရင်းအရင်းစီအတောင်ရှိတဲ့သူတွေကအားလုံးဖြစ်နိုင်ဆုံးမူလနဲ့အုပ်ပြုပြီးတော့ကေဆယ်ကူညီလုပ်ငန်းအခုလိုဆောင်ရွက်နေပါတယ်အဲ့တော့ကမ္ဘာဒီဖွဲ့စည်းတွေပေါ့လက်ရှိမြန်မာနိုင်ငံကအကူရမဲ့ကြရမဲ့ဖြစ်နေတဲ့ပြည်သူတွေဘဝကိုရှိပြီးတော့တတ်နိုင်ဆုံးဒီ grade ကိုအာလားလေးချောင်းကဏ္ဍဒီခါချပေးတာမျိုးဖြစ်ဖြစ်ပေါ့ဘာလို့ဒီပြကြစီခြင်းလဲလို့ကျွန်တော်မျှတရဲခံမှာဘာလို့ဆိုတော့ပြည်သူပေါင်းယာနဲ့ချီပြီးတော့သူစာဝတ်ဒီအရင်ကျက်တဲနေပါတယ်အဲငွေကမှကျက်တဲနေရကြတယ်အိမ်လုံးကျမျိုးပါပါတော့သူစူးစောင်းလာတဲ့စဘာတီးနေလေအကုန်ပါသွားတော့ပို့ဆိုးသွားတော့ပေါ့ရင်မြုပ်သွားတယ်ဘာပြန်မရဘူးဘာပြန်မရဘာသာရှာစားမှာဘာရှာစားလို့မရတော့ကျွန်တော်တို့ကူပေးနိုင်တဲ့အခွင့်အရေးရောက်မှာပဲသူတို့ကလေးတွေနဲ့တကြီးရွယ်တွေနဲ့စောင်းနေအဆက်ရှင်နိုင်မှာဖြစ်ပါတယ်။အဲကမ္ဘာဖွဲ့စည်းတွေကို ICRC နဲ့ Save the Children တို့ဖွဲ့စည်းတွေဒီလိုဒေသတွေကိုရောက်အောင်လာပြီးတော့ကူညီပေးပါလို့မြန်မာရဲ့ခံတယ်။လာလာလာ။လာလာ။လာလာ။ဆူမရဟော။အဲကျုံကျွေးရမှာ။ဟုတ်ပါလား။ဟုတ်ပါလား။ကဲစားထွက်ကြပါနော်။ရေစီးကတော်တော်ကျန်တာနော်။အဲ့ဒါကိုရောက်ဖျက်အောင်။အော်ပြပါလေ။ထွက်ကြပြီဟာလက်ရှိမြေမြ training တိုင်းသားတို့ရဲ့ဘဝဘေးရောစစ်ဘေးရောရေဆိုင်အန်တုပြီးတော့စက်တန်းနေရတဲ့ခြေနေပါဒါလူကြီးဘောင်ပြာနဲ့ထောင်နဲ့ချီပြီးတော့ဟုတ်ဘက်ကမ်းမှာအဲဆက်ပြတ်တော့နေတယ်ဒီလိုတွေအတွက်ဆန်းနေရခါလေးကျွန်တော်ပြေးပို့ကြတဲ့ခြေနေတော့တော်ရတော့ကျွန်တော်မော်တော်ကားလမ်းနေတယ်လောင်နေပြူတော့သွားလို့မရတော့ဘူးပြီးတော့လည်းဖက်စစ်ဂျမ်ပက်တက်ကလည်းလေချောင်းနဲ့လိုက်လိုက်ပြီးတော့ဘုံကျင်းနေတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီဆောင်ရွက်ချက်ကိုအကန့်အသတ်ရှိတယ်အဲ့တော့ကျွန်တော်တို့ဒီမှာညီပင်ကတော်တော်တစ်ခွေနဲ့ပူပေါင်းပြီးတော့ရနိုင်လုံးနည်းလမ်းတွေအသုံးပြုပြီးဒီကရိခါပို့တာပါသူဒီအောက်ကိုအနည်းဆုံးနိုင်နဲ့ချီပြီးသူတို့စုံစင်းသွားပါလိမ့်မယ်စုံစင်းသွားပြီးတော့သူတောင်းပြီးတော့ရိခါတွေတောက်ပို့ပါလိမ့်မယ်ပို့ပြီးလို့ရှိရင်လမ်းလျှောက်ပြီးတော့ပြန်တက်လာမှာပါဒီဘောကွင်းတွေကိုထမ်းပြီးတော့ပြင်တစ်ခါထပ်လာတည်ရပါမယ်ဒါအဆုံးဆုံးကျွန်တော်ရောက်နိုင်တဲ့နေရာစကမ်းပါပဲအဲ့တော့ကျွန်တော်တို့ဆက်လက်ပြီးတော့တိုးမြင့်ကူညီနိုင်ဖို့ကြိုးစားသွားပါမယ်အဲ့ဒီဒေသမှာရှိတဲ့ပြည်သူတွေအတွက်လည်းအခုဒီပုံစံတိုင်းဆိုရင်တဘာဘေးအရဒီရေပေါ်ပေါ်နိုင်တဲ့လေတွေအတက်ကယ်လေတွေတော့မဟုတ်တေပို့ဆောင်နိုင်တဲ့လေမျိုးတွေကျွန်တော်တို့အားချင်းစီစဉ်ပေးမှအတက်ကယ်မှုအစီအစဉ်ကိုတိတိယောက်ဆောင်ရွက်နိုင်မှာဖြစ်ပါတယ်ကျွန်တော်ဆက်လက်ကြိုးစားပါပါမယ်အားလုံးအောင်ကူညီပူးပေါင်းပေးတဲ့မိတ်ဆွေတူချင်းစီတိုင်းကျေးဇူးအများကြီးတင်ပါတယ်ကဲဒါတော့ဘိုးရင်းညို့စဉ်ကီနီပင်နဲ့ပါကီနီစစ်ဆောင်စခန်းအတွက်ပေါ့နော်စာရေးတွေတော့လုပ်နေတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အဲ့တော့အစားဆုံးကြည့်ချင်တယ်ဆိုရင်တော့သူ့ရဲ့ channel မှာသွားပြီးကြည့်လို့ရမယ်နော်နောက်ထပ်တရက်တစ်ပုတ်ကတော့ကျွန်တော်တို့ဒီရီကေဆယ်ရီးတွေနဲ့လှုပ်ရှုပ်နေတဲ့ချိန်မှာပေါ့နော်စစ်ကောင်စီကဒီဘလိုမျိုးတွေဒီလေရင်စီတွေတဲတွေလဲဆိုတော့ပြထားတယ်မတွေ့တာကြာပြီဖြစ်တယ်နေ့တင်ပြီးမိုက်ပြီးလို့ကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်ကဲဆိုတော့လေအဲကျွန်တော်တို့ပြည်သူ့ဘက်တော်သားတွေကတာဝန်ချီစွာနဲ့ခွဲခြားပြခဲ့ပြီးသွားပြီဖြစ်တယ်နော်ဘာကြောင့်ဘလိုရည်ကြီးရယ်နော်အလဲပိုင်းတိုင်းမှာရည်ကြီးတဲ့အမျိုးသားကဘလိုမျိုးလေးလဲအကုန်လုံးဟလားညချောင်း AI တွေမှာရည်ကြီးတဲ့အမျိုးသားလေးရတယ်ဘလိုမျိုးလေးလဲအဲ့တော့ကျွန်တော်တို့ခွဲခြားပြခဲ့ပြီးသွားပြီးပြီးသူဘက်တော်သားတွေဘက်ကတော့ဒါတောင်းရင်ကြည်တယ်လို့တော့ပြောလို့ရပြီเนาะအဲ့တစ်ချက်ကတော့အဲနောက်တစ်ခုကျွန်တော်တို့ကပြောပြမယ်ရန်သူကရန်သူပြီးသားပါတယ်ရန်သူကရန်သူပြီးသားပါတယ်အခုအကြမ်းစစ်ကောင်စီကသူ့ရဲ့လူတွေကိုပေါ့เนาะသူ့ရဲ့လူတွေကိုပြည်တွင်းထဲမှာဆွဲပြီးတော့မှသူကထုတ်သုံးလာတယ်အဲ့ဒီထုတ်သုံးလာတဲ့အခါမှာနံပါတ်တစ်ချက်ပြည်သူလူထုကအာရုံလွှဲသွားမယ်တော်လိုင်းဘက်ကအာရုံမရောက်တော့ဘူးเนาะဒီစီရေးဘက်တွေကိုလည်းအာရုံမရောက်တော့ဘူးအဲ့ဒီအစိအပိုင်းတစ်ဘက်ကိုရောက်သွားမယ်။အဲ့ဒါကိုသူတို့ကလိုချင်တယ်။ဒီလူလူလူကတော်လိုင်းဘက်ကိုအာယုံမြောက်ရတယ်၊စီရေးဘက်ကိုအာယုံမြောက်ရတယ်။ကိုမျိုးကိုရကိုဒေတာနဲ့ပတ်သက်ပြီးတော့မှအာယုံစူးစမ်းမှုတွေရှိရော့ကျသွားတဲ့အစိအပိုင်းတွေဖြစ်လာတာကိုသူတို့တွေကနေပြီးတော့မှဟိုအလိုရှိတယ်။
ကွင်းရမှာဘာလုပ်နေလဲဆိုလို့ရှိရင်လင်းစီတွေတဲနေတယ်ဘာကူမလားနော်လင်းစီတွေတဲနေတယ်ဒီအကြမ်းမစစ်ကောင်စီကနော်အလဲပိုင်းတိုင်းမှာရေကြီးတယ်အလဲပိုင်းတိုင်းမှာရေကြီးတယ်အလဲပိုင်းတိုင်းမှာဟာလာအခက်ခဲတွေဖြစ်နေကြတယ်အလဲပိုင်းတိုင်းမှာပြည်သူလူထုဒုက္ခရောက်နေကြတယ်အဲ့ဒီအရာတွေအားလုံးကိုပြောရမယ်ဆိုလို့ရှိရင်ဗျာဟိုဟိုဟိုပြည်သူလူထုကိုလူတာတန်းတာအကုန်လုံးအားလုံး ਨੇ ပတ်သက်ပြီးတော့မဟာလာမသိတော့သူတို့ကပဲတနာသလိုလိုသူတို့ကပဲဟာလာလူလောကကြီးမှာလူသားဆန်သလိုလိုဘာလို့လို့ညာလို့လို့ဒါကျွန်တော်တို့တွေ့ရတယ်ဒါပေမဲ့တစ်ဖက်မှာကျတော့သူတို့ကဘာလုပ်နေလဲဆိုလို့ရှိရင်လင်းရင်စီကိုတွင်းနေတယ်လင်းစီတွင်းနေတဲ့လမ်းကြောင်းတွေဒါကျွန်တော်တို့ပြည်သူဘက်တော်သားတွေအားလုံးကသိရှိပြီးသွားပြီးဖြစ်တယ်နော်ဘယ်လိုလင်းစီတွေတွင်းနေတယ်လဲဘယ်လမ်းကြောင်းကနေတွင်းနေတယ်လဲဘာတွေလုပ်နေတယ်လဲဆိုတော့လေကျွန်တော်တို့ပြည်သူဘက်တော်သားတွေကအကုန်လုံးသိရှိပြီးသွားပြီးဖြစ်တယ်အလင်းဝင်ရမှာမင်းတို့အကြမ်းဖက်စစ်ကောင်စီသဘောပေါက်လားအဲ့ကျွန်တော်တို့ခံရမှာနော်တက်ဆိုင်ရအဖွဲ့အစည်းအတီးတီးတွေအချိတ်ဆက်အတီးတီးတွေအကုန်လုံးဒီလမ်းကြောင်းတွေကို line ဝိုင်းပြီးတော့မှကျွန်တော်တို့ပိတ်ဆို့ပေးဖို့အတွက်လိုအပ်တယ်ဝိုင်းဝန်းပြီးတော့မှတားဆီးပေးဖို့အတွက်လိုအပ်တယ်၄နှစ်ရှိပြီပေါ့နော်၄နှစ်ရှိပြီကျွန်တော်တို့ကဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးကျွန်တော်တို့ကရင်ဆိုင်နေရတဲ့အရာတွေအားလုံး၄နှစ်ရှိပြီအဲ့၄နှစ်မှာကျွန်တော်တို့သိပါတယ်ตู้เนี่ยลั้นจังลิงซีเป็ดตอกอีหลบไปพวกตัวกูเว้ยถ้าเราพวกเนี่ยอธิกอยีปา point ဖြစ်သွားပြီเนาะအဲ့ဒါဝိုင်းဝန်းပြီးတော့มาပိတ်ဆို့ဖို့အတွက်လိုအပ်ပါတယ်အခုยีပြီးအကြောင်းပြลิงซีတွေတဲနေတယ်เนาะဘယ်လမ်းကြောင်းအတယ်လဲအတိတယ်เนาะဘယ်လိုအခြေဆက်တွေလုတ်ပြီးတဲလဲတိတယ်เนาะဘယ်လိုလူတွေเนี่ยပူပေါင်းဆက်တွေ့ပြီးတော့มาအခြေဆက်ပြီးခင်ဗျားတို့ลิงซีတဲလဲတိတယ်เนาะခင်ဗျားတို့ထင်တာပြည်သူလူကဟာခင်ဗျားတို့အလဲပိုင်းတိုင်းမှာရေပီးကိုရေပီးနဲ့ဆွဲထားပြီးတော့မှဟလာရေပီးနဲ့ဆွဲထားပြီးတော့မှအချိန်ဆွဲထားတဲ့ခင်ဗျားတို့ကထင်နေတာဟလာ sorry ပဲလို့ပြောချင်တယ်ဂျေစုအများကြီးတင်ပါတယ်ဒီနေ့ညနေလိုက်ကတော့တူတူတုတ်တုတ်နဲ့ဒီလောက်ပဲเนาะညီမညီကိုမတော်များဒီလောက်ပဲကဲဒါတော့နေ့တည်မှာရေပီးလို့ဖြစ်ပါတယ်เนาะအဲ့တော့ဒီရေပီးကိုအကြောင်းပြုပြီးတော့တစ်ဖက်မှာလည်းစစ်ကောင်စီရဲ့လင်းစီတဲတယ်ဆိုတော့သိရပါတယ်เนาะဟုတ်ကဲ့နောက်တဲ့တရင်တဘုတ်ကပေါ့နော်တရုတ်ကမြန်မာပြည်သူတွေကြားထဲမှာသူတို့ရဲ့ပုံရိပ်ကတော်တော်ကျဆင်းနေတဲ့အတွက်ပေါ့နော်သူတို့ရဲ့ပုံရိပ်ကိုပြန်လည်မြင့်တင်ဖို့ဆိုပြီးမှပေါ့နော်ဒီမြန်မာပြည်ကဒီစာရေးဆရာတို့ဘာလို့ပေါ့နော်ဒီခေါ်ပြီးမှသူတို့ရဲ့နိုင်ငံကိုခီးစင်တွေပြုတ်ထားတယ်ဆိုတဲ့အကြောင်းကိုတင်ဆက်ထားတဲ့တရင်လေးကျွန်တော်ကြည့်လိုက်ပါနော်ပုံရိပ်ကိုအဖတ်ဆဲဖို့တရုတ်စူးစမ်းလာတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာပြည်သူတွေရဲ့ပြင်းထန်တဲ့ကံကွယ်ရှုတ်ချမှုကိုကြုံတွေ့ရပြီးတဲ့နောက်ပိုင်းတရုတ်အစိုးရကစစ်ကောင်စီလောက်ကစာရေးဆရာအနုပညာရှင်နဲ့သတင်းသမားလို့ဆိုတဲ့သူတွေကိုတရုတ်နိုင်ငံကိုလေးလာတဲ့ခီးစဉ်တွေပြန်လည်လုံဆောင်ထားတယ်လို့သိရပါဗျ။စစ်ကောင်စီလောက်ကမြန်မာမီဒီယာဆိုသူတွေဟာစက်တင်ဘာ19ရက်မှာတရုတ်နိုင်ငံကိုသွားရောက်ခဲ့ပြီးစစ်ကောင်စီလောက်ကမြန်မာစာရေးဆရာလို့ဆိုသူ17ဦးနဲ့အနုပညာရှင်လို့ဆိုသူ15ဦးတို့ဟာစက်တင်ဘာ16ရက်ကမှတရုတ်နိုင်ငံကပြန်လည်ရောက်ရှိလာခဲ့တာပါ။မဲဆောက်အခြေဆိုင်မြန်မာသတင်းစာဆရာတဦးကတော့တစ်တုံညာနှစ်ခုစစ်စင်ရင်အပါဝင်မြမအရေးတွေကိုဝင်ရောက်ဆွတ်ဖတ်မှုတွေအပေါ်မြမပြည်သူတွေဝေဖန်နေကြတဲ့အပေါ်အဖက်ဆယ်နိုင်မှုအခုလိုခီးစဉ်တွေလှုပ်ဆောင်လာတာဖြစ်ပေမဲ့ထိရောက်မှုတော့မရှိနိုင်ဘူးလို့မှတ်ချက်ပေးပါတယ်တောင်းတမနော်တရားနယ်အနေနဲ့တိုက်ပွဲတွေချက်ချင်းရဖို့နဲ့မရရင်တရုတ်ကဆုံးမသွန်နေတဲ့နီးလန်းတွေကိုပို့ပြီးလှုပ်ဆောင်သွားမယ်ဆိုတဲ့ချင်းချောက်စာဟာအော်ဂိုလာ29ရက်ကလူမှုကွန်ရက်ဆာမင်နာပေါ်မှာထပ်ပေါ်ခဲ့ပြီးနောက်အဲ့ဒီစာဟာသူတို့နဲ့မပတ်သက်ကြောင်းကိုတရုတ်ကတရားဝင်ညင်းဆိုတာမျိုးမရှိခဲ့ပါဘူးအဲ့ဒီချင်းချောက်စာထပ်ပေါ်လာပြီးတဲ့နောက်တရုတ်အစိုးရရဲ့မြန်မာပြည်တွင်းရေးဝင်ရောက်ဆက်ဖက်မှုအပေါ်မြန်မာပြည်သူတွေနဲ့မြန်မာမီဒီယာတွေကပြင်းပြင်းထန်ထန်ရှုတ်ချကန့်ကွက်ခဲ့ကြပါတယ်တရုတ်အစိုးရဟာစစ်ကောင်စီမီဒီယာတွေကနေတဆင့်မြန်မာပြည်သူတွေကြားသောထိုးဆင်းနေတဲ့သူရဲ့ပုံရိပ်ကိုပြန်မြင်နိုင်မလားဆိုတဲ့မျှော်လင့်ချက်နဲ့လှုပ်ဆောင်နေပေမဲ့ခေါ်ဆောင်သွားတဲ့မီဒီယာတွေစာရေးဆရာဆိုသူတွေဟာမြန်မာပြည်သူတွေနဲ့စာပေလောကကြားတိုးမပေါက်တဲ့သူတွေဖြစ်တယ်လို့ရန်ကုန်အခြေဆိုင်စာရေးဆရာတဦးကပြောပါတယ်ကဲနော်တကယ်ဟိုမြန်မာပြည်သူတွေကြမှာတိုးမပေါက်တဲ့စာရေးဆရာတွေကိုသူတို့တယောက်ကိုခီးစင်ခေါ်သွားတယ်ဆိုတဲ့အနေအထားလေးဖြစ်ပါတယ်နော်အဲ့တော့ဘလို့ပဲသူတို့ဒီမြန်မာပြည်သူတွေရဲ့ပုံရိပ်ကိုလိုချင်လိုချင်ရအောင်ဖို့တော့ပါဘူးနော်အဲ့တော့မင်းကဆယ်လီမီကျော်ရဲ့စကားပြောခေါ်ပြီးတော့ရရင်ပေါ့နော်တရုတ်ကဒီမင်းအောင်လည်းတပုံတွဲလိုက်ကလေးကပြည်သူလူတွေရဲ့အမုန်းကိုရရှိသွားပြီးသားဖြစ်ပါတယ်နော်ကဲနောက်ထပ်ကျွန်တော်တို့ရခိုင်ပြည်ရဲ့သတင်းလေးတစ်ချက်တော့ကြည့်လိုက်နော်တရုတ်နဲ့ဆက်ဆံရေးကိုအာရခတက်တော် AACUC ချုပ်ဘူချုပ်ထွန်မြန်နိုင်အနေနဲ့အကောင်းဆုံးလုပ်ကင်နိုင်လိမ့်မယ်လို့ယုံကြည်ကြောင်းတရုတ်အရေးကျွမ်းကျင်သူဒေါက်တာလှကျော်စောကပြောဆိုလိုက်ပါတယ်မြန်မာပြည်မြောက်ပိုင်းကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအပေါ်တရုတ်အစိုးရရဲ့ဖိအားပေးမှုတွေရှိလာပြီးတဲ့နောက်
ရခိုင်မျိုးသားအဖွဲ့ချုပ်အရခတတော် ULAA နဲ့တရုတ်ဆက်ဆံရေးအခြေအနေအပေါ်ဒေါက်တာလှကျော်စောကိုနရီဇရာကဆက်သွင်းမေးမြန်းတဲ့အခါမှာအခုလိုသုံးသပ်ပြောဆိုသွားခဲ့တာပါ။ဘူဂျုံခုမြနိုင်ရဲ့အင်တာဗျူးတွေပါလက်နာထောင်စီပေါ့အဲသူတရုတ်နဲ့ဆက်ဆံရတာဖြစ်တယ်လို့သူတို့ရအောင်မဲ့အဲနီးနာပေါင်းစုံနဲ့သူဆက်ဆံနေပါအကြဒါဒီလိုပဲဖြစ်ရမယ်ဗျဟိုနိုင်ငံရေးသမားတွေတော်တော်လေးသမားတွေဆိုတာတဖြည်းဖြည်းလုံရင်ကန်ရဲ့ကြီးဝပါပါတယ်လို့နော်အားလုံးနဲ့ဆက်ဆံကြီးကောင်းအောင်တော့ပါပဲအေးဆိုလဲအိန္ဒိယတို့ဘင်္ဂလားဒေ့ရှ်တို့လည်းကောင်းအောင်ဆက်ဆံရမှာပဲတရုတ်နဲ့လည်းကောင်းအောင်ဆက်ဆံရမှာပဲဒါလူတက်ကိန်းသားကြပါလားအနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်နိုင်ရေးအတွက်ပြည်နေအားကောင်းရေးမူကနေပြည်ထောင်စုအားကောင်းရေးမူနဲ့တွားဖို့သဘောတူညီချက်၄ချက်ချမှတ်နိုင်ခဲ့တယ်လို့ KNU KNPP နဲ့ CNF အပါအဝင်တိုင်းရင်းသားတော်လှန်ရေးအဖွဲ့၉ဖွဲ့ကစက်တင်ဘာလ19ရက်နေ့မှာတင်ထုတ်ပြန်လိုက်ပါတယ်။ပြည်ထောင်စုအားကောင်းရေးမူကိုတော်လှန်ရေးကာလကြားကာလကစတင်ပြီးတော့မိမိတို့ပြည်နေလူမျိုးကိုစားပြုကောင်စီတွေတိုင်းရင်းသားခုခံတော်လှန်ရေးအဖွဲ့အစည်းတွေကအတူတကွတည်ဆောက်သွားရမယ်လို့လဲဆိုထားပါရယ်တိုင်းရင်းသားခုခံတော်လှန်ရေးအဖွဲ့အစည်းတွေနဲ့ပြည်နေလူမျိုးကိုစားပြုကောင်စီတွေကအနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်ကြိုတင်ပြင်ဆင်ညှိနှိုင်းမှုတွေကိုအချိန်ချင်းကျင်းပပြုလုပ်ခဲ့ကြရလို့ဆိုပါရယ်ပြည်နေအားကောင်းရေးကနေပြည်ထောင်စုအားကောင်းရေးကိုသွားတဲ့အခါမှာအချုပ်ချာအာဏာရဲ့မူလပိုင်ရှင်တွေဟာပြည်နေဖက်ဒရယ်ယူနစ်တွေနဲ့သူတို့ရဲ့ပြည်နေဖက်ဒရယ်ယူနစ်တွေအတွင်းကပြည်သူလူထုတွေဖြစ်တယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်ကဲခုနကကြော်ညာသွားတဲ့ဒီအထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့เนาะဒီအဖွဲ့၉ဖွဲ့ကတိုင်းရင်းသားအဖွဲ့၉ဖွဲ့ကဒီအထုတ်ပြန်ချက်အချက်၄ချက်ကိုထုတ်ပြန်နေဆိုတဲ့အကြောင်းသိစိတ်ရှင်းပြထားတဲ့ဗီဒီယိုလေးတစ်ချက်လောက်ပြန်ကြည့်လောက်เนาะအနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်ပြည်내အားကောင်းရေးမူကနေပြည်ထောင်စုအားကောင်းရေးမူနဲ့သွားဖို့သဘောတူညီချက်၄ချက်ချမှတ်နိုင်ခဲ့တယ်လို့ KNU KNPP နဲ့ CNF အပါအဝင်တိုင်းရင်းသားတော်လှန်ရေးအဖွဲ့၉ဖွဲ့ကစက်တင်ဘာလ19ရက်နေ့မှာသတင်းထုတ်ပြန်ပါတယ်အချုပ်ချာအာဏာရဲ့မူလပိုင်ရှင်တွေဟာပြည်내ဖက်ဒရယ်ယူနစ်တွေရဲ့ပြည်သူလူထုဖြစ်ပြီးတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုအခြေခံတဲ့အချုပ်အချာအာဏာသွေးစည်းညီညွတ်မှုလူမှုနဲ့အနည်းဆုံးအာဏာနဲ့အချိုးကျမှုအခြေခံမှုတွေအတိုင်းလှုပ်ပိုင်ခွင့်အာဏာခွဲဝေတာကိုဆောင်ရွက်မယ်လို့ဆိုပါတယ်ဒီသဘောတူညီချက်နဲ့လုပ်ငန်းစဉ်တွေကိုအနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအားကောင်းစေရေးအတွက်ဒီအဖွဲ့၉ဖွဲ့ကလက်တွဲဆောင်ရွက်သွားမယ်လို့လည်းထုတ်ပြန်ထားပါတယ်โอเคเนาะပြီးတော့ဒီဘက်ကတော့เนาะကျွန်တော်တို့ဒီဝါတဝါနဲ့အဖွဲ့တွေရပါเนาะရွာတွေကိုမီးရှို့ဖို့အဖွဲ့တက်တက်ဖွဲ့ထားတယ်ဆိုတော့အကြောင်းတင်ဆက်ထားတဲ့ပြီးတော့ကျွန်တော်တို့ချက်သွားကြည့်အောင်เนาะငန်းဝင်းဝါတဝါလောက်အောက်ခံပြူစောတီတွေဟာကမ္ဘလူမျိုးနဲ့အတွင်းမှာရှိတဲ့ပြည်သူနေအိမ်တွေကိုနေစဉ်ရက်ဆက်မီးရှို့ဖျက်ဆီးနေပြီးတော့အခုလိုနေအိမ်တွေကိုမီးရှို့ဖို့အတွက်တီးတန့်အဖွဲ့ဖွဲ့ပြီးတော့လှုပ်ဆောင်နေတာလို့ဒေသခံတွေကပြောပါတယ်เนาะမီးရှို့တဲ့ဟာတီးတန့်အဖွဲ့ကိုဖွဲ့ထားတဲ့သဘောရှိတယ်လို့ဒေသခံသတင်းရင်းမြစ်တူကပြောပါတယ်ဝါဒဝါလောက်အောက်ကပြူရီဟာကမ္ဘလူမျိုးနယ်ကကျေးရွာတွေကိုစက်တင်ဘာလ15ဆလို့ရွာစဉ်လက်မီးရှို့ရာရက်20အတွင်းရွာဆယ်ရာကအင်ချေ600ဝန်းကျင်မီးလောင်ပျက်စီးပြာကျခဲ့တယ်လို့ဒေသခံတွေကပြောပါတယ်ပြူစောဒီအဖွဲ့တွေရဲ့ရွာစဉ်လိုက်မီးရှို့ဖျက်ဆီးမှုမှာတရားချင်းလိုက်လောင်ကျွမ်းပျက်စီးမှုစီးရင်ကိုမသိရသေးပေမဲ့အကြမ်းမြင်အားဖြင့်တရွာကိုအ ਨੇ ဆုံးအင်ချေ60ကနေ100ကျားမီးရှို့ဖျက်ဆီးခံရတာလို့ဆိုပါတယ်စစ်အာဏာသိမ်းပြီးနောက်နိုင်ငံတော်ကမြို့ရွာတွေကိုစစ်အုပ်စုကစီးနင်းလူရဲ့မိရှို့ဖျက်ဆီးရာ၃နှစ်ကျော်အတွင်းအင်ချေ3000ကျော်ဖျက်ဆီးခဲ့ပြီးကမ်လူနယ်အပါအဝင်စကိုင်းတိုင်းအတွင်းနေအိမ်9000ကျော်ထိအများဆုံးမိရှို့ခံရတာဖြစ်တယ်လို့ဒေတာဖော်မြန်မာကထုတ်ပြန်ထားပါဗျာ။ကျွန်တော်များနော်။ဝါသဝါလောက်အောက်ကပြူစောတီတွေဟာကမ်လူမျိုးနယ်အတွင်းကကျေးရွာတွေကိုမိရှို့ဖျက်ဆီးရုံနဲ့သာမကကျေးရွာတွေထဲမြေမြုံမိုင်းတွေထောင်ထားခဲ့တာကြောင့်ဒေတာခန်တွေထိခိုက်သေးဆုံးတာတွေလည်းရှိနေပါဗျာ။အဲ့တော့ကျွန်တော်နောက်ထပ်ပြီးတော့တော့ကတော့เนาะကျွန်တော်တို့ဒီ MMD ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့အမျိုးမျိုးဝေဖန်မှုတွေရှိနေတယ်လို့ပေါ့เนาะဒီဘောမရက်ကွက်မှာရက်ရှိတဲ့ဒီပောက်ကူရောဘက်ကပောက်ကူရောလည်းပေါ့เนาะဒီရဲ့ထုတ်ပြန်ချက်ကိုတို့ကတော့အယုံကြည်မရှိဘူးဆိုတဲ့အကြောင်းပြောထားတဲ့ video file အတူတူတစ်ချက်လောက်ကြည့်ကြည့်အောင်เนาะလုံးဝလုံးဝဆက်ဆိုင်မလုံးတော့ပါဘူးဘာညာဘောမန္တလေးကိုလည်းမတိုက်တော့ပါဘူးတောင်ကြီးကိုလည်းလာမတိုက်ပါဘူးကိုကျွန်တော်တို့ကအဲ့နဲ့လက်နဲ့ကိုဆက်ကန်ရအောင်မယ်ဆိုပြီးမှစားလေးတစ်ဆောင်ထွက်လာတယ်ဗျဒီနေရာမှာဦးစေးပြောချင်တာကဟုတ်ပြီလမ်းလေးတိုက်တာရေတောင်ကြီးတိုက်တာရေဦးစင်းတို့ကတော့တိတ်ပြီးမှစိတ်ဝင်စားဘူးအဲ့ဒါနဲ့ပတ်သက်ပြီးမှဒါတော့ငကိုကလေးကဦးစင်းကကြိုးတွက်ကြိုးပြောခဲ့ပြီးသားဗာ PDI တီးဦးငကိုကလေးကပြောခဲ့ပြီးသားမင်းတို့တွေကတော့အဖြစ်ကကြည့်အောင်နွားနဲ့တော့နှိုင်းခဲ့တာနော်အဲ့တော့ဦးစင်းတို့ကပြောချင်တာကဟုတ်ပြီသူတို့ကဒီကျန်းဖက်တွေနဲ့မပတ်တော့ဦးစင်းတို့တမတော်အနေနဲ့ဒီတမတော်ကြီးကဲများအနေနဲ့တာဝန်ဆိုဒီပေါ့နော်နိုင်ငံဘလို့အမြင်ရှိလို့တော့မသိဘူးဦးစင်းကတော့လုံးဝလုံးဝအဲ့ကောင်တွေကအယုံကြည်မရှိဘူးပေါ့နော်အယုံကြည်လည်းမရှိဘူး
ဟုတ်ပြီသူတို့ဒီနာမည်လားရှုကပြန်ရမှာလားဒီဘောကပြန်ရမှာလားကြောင်မဲကပြန်ရမှာလားတိန်နီကပြန်ရမှာလားခုခံကပြန်ရမှာလားအဲ့မရဘဲနဲ့သူတို့ကိုယ်ပဲအုတ်ချုပ်ခွင်နေပေးလိုက်ရမှာလားဒါဆိုရင်ဟုတ်ပြီလားရှုမျိုးဥပမာပြောမယ်လားရှုဆိုတာတကယ်အထင်ငယ်ရမကတိုင်းပေါ်ကြလားရှုဆိုတာသူတို့တို့ဒီတကယ်ထူးခြားတဲ့ချိုင်းပြည်နယ်မြောက်ပိုင်းရဲ့တိုင်းကျောက်ကြီးပေါ့အဲ့တော့ဦးစင်ပြောချင်တာကဒီတမလို့ဝိုင်းရနဲ့တူတယ်အပြစ်မဲ့တချို့ပြည်သူတွေဂျာနေဝါရာပြည်သူတွေအများစုကအိုးအိမ်မဲ့အကုန်လုံးအစည်းအဝေးတွေဥစ္စာတွေကဆွန့်ပြီးမှလွားခဲ့တာအဲ့လူတွေဘယ်လိုလုပ်ပြီးမှအဲ့လူတွေကိုပြန်ရောအန်ဒီရဲ့ကင်းမာတယ်လားအဲ့လူတွေကကိုယ့်နေရာသူ့နေရာရမှာလားဒီအကြက်ဖက်တဲ့ဘုံတွေခိုးထားတဲ့ပစ္စည်းတွေရောပြန်ရမှာလားဒါလေးဦးစင်တို့ကမေ့ချင်ပါအဲ့တော့ဦးစင်တို့အနေနဲ့တမလို့အနေနဲ့သူတို့ပြောတဲ့စကားရှင်းရှင်းလင်းတော့ဟုတ်ကောခုကမို့တော့တဲ့လက်နဲ့ကိုတော့ပြန်ကင်အောင်ပါပဲဆိုစကားကခင်ဗျားတို့ပြန်စဉ်းစားလိုက်ပြင်နေကဲနော်ဘလိုပဲပြောပြောနော်သူတို့ဘက်မှာတော့ဒီလိုမျိုးအယုံကြည်မရှိတာတွေတွေ့ရတယ်နော်အဲ့တော့ဒီ MDA ကထုတ်ပြန်တဲ့စာနဲ့ပတ်သက်ပြီးတော့လေပေါ့နော်အာချိန်မီပြောင်းလဲသွားနိုင်တယ်ဆိုတဲ့ချက်ကိုလည်းကျွန်တော်တို့သိထားဖို့လိုပါတယ်နော်ကဲနောက်တဲ့နောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်ဆက်ပြီးချင်တာကတော့ဒီရန်ကုန်မှာရှိတဲ့အုတ်ကြီးပေါ့နော်တောင်တဘက်ကအုတ်ကြီးတယောက်ရှင်းခံလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့အုတ်ကြီးတွေသိထားဖို့ပေါ့နော်ပြောထားတဲ့ကြုံမဲ့ဗီဒီယိုလေးချက်လောက်ကြည့်အောင်နော်ဟုတ်ပါတယ်အဲ့လိုနော်အဲ့တော့ဒါတော့တော်တော်များများကိစ္စလေးကြုံလို့ပြပြတာပါ Okay အဲ့တော့ကျွန်တော်ဒါလေးပြောပြီးတော့ကျွန်တော်တို့ဒီနေ့ရန်ကုန်မှာတည်တဲ့အုပ်ချုပ်ရေးမှုကိစ္စပြောပြချင်ပါတယ်ရန်ကုန်မှာတည်တဲ့အုပ်ချုပ်ရေးမှုဆိုတာငုတ်တုတ်ထိုင်ပြီးတည်သွားတာတော့မဟုတ်ဘူးနော်ရန်ကုန်မှာတည်တဲ့အုပ်ချုပ်ရေးမှုဆိုတာအားမဟုတ်ဘူးအုပ်ချုပ်ရေးမှုတယောက်ရန်ကုန်မှာပြစ်ခံလိုက်ရတယ်တည်ဆုံသွားတယ်ပေါ့ဗျာနော်တည်ဆုံသွားတယ်ဆိုတော့အုပ်ချုပ်ရေးမှုကဘယ်ရလဲဆိုတော့ဟိုတောင်တကုန်းကပေါ့နော်တောင်တကုန်းအုပ်ကြီးပေါ့တောင်တကုန်းအုပ်ကြီးပေါ့နော်တောင်တကုန်းအုပ်ကြီးတော်တော်အုပ်ကြီးကနော်တော်တော်အုပ်ကြီးကဘာဖြစ်လဲဆိုတော့ तू ကသူ့ဟာသူပေါ်မှာရှိနေတဲ့အချိန်ပေါ့ဗျာဘယ်လိုပြောမလဲသူ့ဟာသူဟိုအုပ်ချုပ်မှုရုံးမှာရှိနေတဲ့အချိန်ပေါ့တော်တော်အဘာခေါ်လဲဒီတရားခွန်ရက်ွက်လို့ကျွန်တော်သိရတရားခွန်ရက်ွက်ငွေအမြန်လမ်းအိုင်လန်မှာရှိတဲ့အုပ်ချုပ်ရုံးမှာရှိနေတဲ့အချိန်အဲ့အချိန်ဒီကနေ့မနဲ့ဒီကနေ့မနဲ့9နာရီတသားလောက်မှာတဲ့နော်9နာရီတသားလောက်မှာအဲ့ရက်ွက်ရုံးတော့တက္ကစီစီးနဲ့ဟောရောက်ချလာတယ်ပြပြတက္ကစီကမောင်းထွက်သွားပြီထွက်သွားပြီလူသောကရောက်ချလာတယ်ဒီလည်းပြီးတော့အဲ့သောကရောက်လာပြီရုံးတဲ့ကိုခတ်တိနေဝင်လာတယ်တဏ္ဍထုတ်တိုင်းဆိုဖြစ်သွားတယ်ပြတော့သူ့အထီးလဲဆိုတော့ခုနရက်ွက်အဲ့ဟိုဟာဘာလဲတရခွန်ရက်ွက်ရဲ့အုတ်ချွေမှုအာဦးကြည်ထွန်း68နှစ်နောက်တော့ကယာယီမှုဦးဆွေမြင့်အောင်60နှစ်အပါဝင်အဲ့အဲ့နေ့ကတော့ဒေဝါတယ်ကျန်တဲ့လူတွေကတော့ကိုပတ်ပြီးတော့လွတ်သွားတယ်ပေါ့နော်သူတို့9ယောက်ထိုင်နေတာတဲ့ထိုင်နေနေရာကိုလူသောကလူငယ်သောကဝင်လာပြီးတိုင်းဆိုပြုတ်လိုက်ရောဗျာအဓိကအုတ်ချုပ်မှုနဲ့ယာယီမှုကိုတိမ်ပြစ်သွားတယ်ကျန်တဲ့လူတွေကဒိုင်းဆိုတန်းကြားတဲ့ပြေးတာတန်းပြီးလို့ကျန်တဲ့ဟိုနေ့ကအာဝါရှိတော့ရိုးပြစ်လိုက်တော့ခုနှစ်ချက်လောက်ထိသွားတယ်ကြည်စား9ချက်တောင်လို့တော့ကြားတယ်ဒါပဲထားပါတော့ဘယ်နှချက်ရတော့ထားလိုက်ပါတော့ဒေတာတည်သွားပြီဆိုလို့လေနော်ဦးကြည်ထွန်းပါလေတိကျတယ်ရတယ်နောက်တစ်ခါဦးဆွေမြင့်အောင်ပါလေတိကျတယ်ရပြီးတော့နှစ်ယောက်စလုံးတီးဆုံးသွားတယ်ခင်ပြည့်တဲ့နေရာမှာတယောက်ကတည်တယ်တယောက်ကဆေးဥသွားတယ်တည်တယ်နှစ်ယောက်တည်သွားတယ်လို့သိရတယ်ဆိုတော့ဒီခင်ပြည့်တဲ့ကြည်ချင်းအဖြစ်နံပါတ်1ကရန်ကုန်မြို့ထဲမှာဒါလောက်ကျန်တပ်ဖြတ်ရေးသမားတွေရှိနေတယ်ဆိုတာတက်တည်တခုရပါတယ်လောက်ကျန်တပ်ဖြတ်ရေးသမားတွေအဲ့တော့ तू ကယာယီမှုတွေကိုတတ်မယ်နာမည်ကျော်တွေကိုတတ်မယ်ဘာညာလူကတော့ယာယီမှုတွေဒီနောက်ပိုင်းအုပ်ချုပ်မှုတွေကိုဟိုတာဂက်ထားပြီးတော့အဓိကလုပ်လာတာတော့တွေ့ရတယ်အုပ်ချုပ်မှုတာဂက်ထားလို့တော့တွေ့ရတယ်ပေါ့နော်ဆိုတော့ဒါတွေကလည်းအုပ်ချုပ်မှုတွေအနေနဲ့သတိပြုဆင်ခြင်အရာလို့ကျွန်တော်တို့ကောက်ချက်ချတယ်အဲ့တော့လောက်ကျန်တပ်ဖြတ်ရေးသမားရန်ကုန်မှာရှိနေတယ်ဆိုတာကိုကျွန်တော်ပြောလို့ရတယ်တင်ချက်ကနောက်တစ်ခုကဒီကနေ့ရပိုင်းကလည်းမော်ဘီလေးစိတ်ကိုလီတာစကောင်းကိုချက်လိုက်တော့ပြစ်ဖို့ဆိုပြီးပြင်ဆင်နေတဲ့ဒီ Dark Shadow အဖွဲ့ဝင်နှစ်ယောက်ကိုပြင်ဆင်နေတဲ့အချိန်မှာဖမ်းမိသွားတယ်လို့သိရတယ်။ဆိုတော့အဲ့တော့ Dark Shadow အဖွဲ့ကျွန်တော်ဖွဲ့လေထွက်ပြေးသွားတယ်ကျွန်တော်တို့လွတ်သွားတယ်နှစ်ယောက်ကတော့မိလို့ကြားတယ်။ဆိုတော့အဲ့လိုပဲရန်ကုန်မှာရှိတဲ့ရွှေပြည်သားတို့အင်းစိတ်တို့အဲ့နှစ်ယောက်ကလည်းဆိုက်ပြက်တချို့နေရာလေးတွေမှာဟိုရက်ွက်အုပ်ချုပ်ရေးကိုခွဲတာတို့ရဲစခန်းကိုခွဲတာတို့အဲ့လိုခွဲတဲ့အတန်းလေးတွေပြန်ထွက်လာတွေ့ရတယ်။ဒါဆိုရင်ဒါကိုကြီးချင်းအဖြစ်ရန်ကုန်မြို့ထဲမှာနော်မြို့ရပြောက်ကြားလို့ခေါင်းစဉ်တားထားတဲ့ PDF တွေရှိနေတယ်ဆိုတဲ့အတိတ်ရှိနေတယ်ပေါ့နော်ဆိုတော့ဒီလူတွေကပြန်ပြီးတော့နောက်တစ်ကြော့တခါထပ်ရောက်လာပြန်ပြီဆိုတော့တိတ်ပဲသို့မဟုတ်ရခိုင်ကလေးကရှိနေပြီးတော့အခုကြာမှသူတို့အလှည့်ကြလို့သူတို့ထပြီးလှုပ်ရှားပေးရတာအလှည့်ကြလှုပ်ရှားပေးနေရတာတော့မသိဘူးကျွန်တော်ဒါတွေကအဲ့လိုစဉ်းစားရတယ်အဲ့တော့ရန်ကုန်မြို့ထဲမှာအလှည့်ကြလှုပ်ရှားပေးနေရတဲ့ငုတ်ကောင်လုပ်တယ်ပြီးရင်သူ့အလှည့်ရောက်အလှည့်ကြလှုပ်ရှားတယ်ငုတ်ကောင်လုပ်နေတယ်အလှည့်ကြလှုပ်ရှားတယ်ဆိုတော့ဟာတွေကရန်ကုန်မြို့ထဲမှာ PDF တွေအများပြားရှိနေတယ်လို့ဒါခံမှန်းသုံးသပ်ရမှာဖြစ်တယ်ပေါ့နော်နောက်တစ်ခုကအများကြီးရှိတယ်နော်အုပ်ချုပ်ရေးမှုတွေကအဲ့မှာတာဝန်ရှိတာဒါကြောင့်ကျွန်တော်အုပ်ချုပ်ရေးမှုတာဝန်ရှိတယ်ပြောတယ်အဲ့လိုအဲဒီစစ်စစ်တဲ့အခါမှာပြည်သူလူထုမှာမမောင်မဆက်ဆံခြင်းမမောင်မချင်းချင်းတန်းပြောဆိုခြင်းရောရဲရဲဆိုင်လှုပ်ခြင်းစသဖြင့်ပေါ့ဗျရဲရဲကားကားလှုပ်ခြင်းတွေမလုပ်ဘဲနဲ့ငွေချေးကောက်ခံခြင်းအတင်းကျပ်လှုပ်ခြင်းတွေဘာမှမလုပ်ဘဲနဲ့ကောင်းကောင်းမွန်မွန်ပဲတည်တည်ချာအိမ်နေသွားအာတကားလေးတစ်ချက်ကောင်းအာဘသူရေးကိုဘသူရေးဘသူရေးသူကသိတာရက်ွက်အိမ်လမ်းနေဒီအုပ်ချုပ်မှုကခင်ဗျားကအုပ်ချုပ်မှုတောင်းနေနဲ့လှုပ်လို့ရတာရှိတယ်ကိုရက်ွက်မှာ
ဘယ်လမ်းမှာဘယ်သူတွေနေဘယ်လမ်းလမ်းတိုင်းလမ်းအကြိုင်မှုတွေတီးပြီးသားဘယ်လမ်းဘယ်သူတွေနေဘယ်အစင်းတွေကိုဆက်ထုတ်လိုက်ထုတ်ပြရတဲ့ဘယ်ရငိမ့်နေဘယ်ရမငိမ့်ကြည့်လိုက်ပြရတဲ့ဘယ်ဟိုသွားဆက်ဘယ်မရှိဟိုတီးတယ်ပြရတဲ့စစ်ပြီးကိုဘသူကြီးကိုမဘသူကြီးအာကျွန်တော်တို့အဲစင်းလေးစစ်ချင်လို့ဟာအမစစ်ဝင်စစ်တဲ့ခါကျရင်ကောင်းမှမေးအမိသားသူဘယ်နှယောက်ရှိအော်တခါလဲကဲဒါတော့ကျုံ့ပြပြီးဖြစ်ပါနော်အဲ့တော့ယာယီမှုတွေကသူတို့မစင်မချင်းပေါ့နော်ကောင်းကောင်းဒီစင်းစစ်တဲ့ဟာဒီမလုပ်လို့ပြစ်ခါရဲဆိုရင်ဒီသားလေးတွေ့ရတယ်ပေါ့နော်။ဘာပြောပေါ့ပေါ့နော်။ဒီအုတ်ကြီးရှင်းလေးဆိုရင်စီမံချက်ကအစကတည်းကဒီတော်လိုက်တစ်ဖွဲ့ဒီမှာချပြီးသားရှိပါရဲ့နော်။အဲ့တော့အုတ်ကြီးတွေကဒီအုတ်ကြီးပဲမဟုတ်သေးပါဘူးနော်။နောက်ထပ်အုတ်ကြီးတွေလည်းလာအောင်မှဖြစ်ပါတယ်။ဘာလို့လဲဆိုတော့သူတို့ကတာသမီကြီးကိုချင်းမစားဘဲနဲ့လူတွေကိုစစ်မှုထမ်းဖို့ဥပဒေနဲ့ငွေကြီးညစ်တဲ့ကိစ္စတွေတော့မကောက်ဘူးနော်။ဒီစစ်မှုထမ်းဖို့ဆိုအတင်းအဓမ္မခေါ်တဲ့ကိစ္စတွေသူတို့တာသမီတွေကြတော့ခြံထားတယ်။သူတို့ဆွေမျိုးတွေကြတော့သူတို့ကခြံထားတယ်ပေါ့နော်။ဒီမရှိစင်းရဲသားတွေတကယ်ပဲတော့လုံးဝပြန်ပြီးလုံးလုံးမရတဲ့လူတွေကိုကြာမှာသူတို့အတင်းအဓမ္မဒီစစ်မှုထမ်းတဲ့စစ်မှုထမ်းဥတွေနဲ့ပတ်သက်ပြီးတော့ဗောနော်အနိုင်ကျင့်ခဲ့တဲ့ဟာအမှန်တရားအားလုံးသူတို့ကပြန်ပြီးတော့ခုချိန်မှာပြန်ခံစားရဖြစ်ပါရဲ့နော်အဲ့တော့ဒီအုပ်ကြီးပဲမဟုတ်ဘူးအဲ့လိုမျိုးလုတ်ခဲ့တဲ့အုပ်ကြီးတွေမှန်တရားလက်ကျစီလာမယ်ဆိုတာပြောရင်းနေဗောနော်ဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပေးသူရောက်စတဲ့ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျေးမှခြင်းနဲ့ပြည့်စုံပြီးတော့မိစ္ဆာမင်းအောင်လာရင်စစ်ကပ်ပြီးရေပြီးမုန်တိုင်းပြီးမှကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ